Okay ကျွန်တော်တို့ရည်ရွယ်ချက်ကတော့ဗာလဲဆိုတော့ကျွန်တော်မိသားစုတွေအားလုံးပေါ့နော်income တွေရှိပြီးတော့ကျွန်တော်တို့ရဲ့အိမ်မှာရှိပစ္စည်းတွေကိုထိန်းသိမ်းနိုင်မယ်ပြီးတဲ့အခါမှာဒီနေ့ကျွန်တော်တို့အကျွေးတွေထက်တဲ့နေရာနေပြီးတော့အကျွေးကနေလွတ်ငင်းချင်းရှိပြီးတော့ကျွန်တော်ပတ်စံတွေကိုစုဆောင်းနိုင်ဖို့ရန်အတွက်ဒါကျွန်တော်တို့ရည်ရွယ်ချက်ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်နာမည်ငင်းဇခိုင်လို့ခေါ်ပါတယ်ကျွန်တော်ခု Tulsa Oklahoma မှာနေပါတယ်မိသားစုနဲ့နေပါလားမိဘနဲ့နေတာလားsingle ပါတယောက်တည်းပါပြီးတဲ့ခါမှာမိဘနဲ့နေပါတယ်ခင်ဗျာဟုတ်ကဲ့အခု primary card ဆိုတာဘာလဲရွေးချက်ကဘာတွေလဲ Okay primary card ဆိုတာကတော့ United States မှာရှိတဲ့ကျွန်တော် multi level marketing company ဖြစ်ပါတယ်။များသောအားဖြင့်ကျွန်တော်တို့က insurance တွေပေါင်းစုံလုပ်ပြီးတော့ investment ပတ်စံစုဆောင်းခြင်းလည်းပဲကျွန်တော်လှုပ်ဆောင်ခြင်းပါဝင်ပါတယ်ခင်ဗျာ။နောက်ပတ်စံပြတ်တာမရှိဘူးလို့ပြောနေနိုင်ပါတယ်။ဟုတ်ကဲ့ primary ကအကြောင်းနည်းနည်းဆက်ပြောလိုက်မယ်နော်။ဆိုရင်ကျွန်တော်တို့ကအခု New York Stock Exchange မှာ list ထဲမှာပေါ့နော်ထိပ်မှာလည်းပဲပါဝင်နေသူဖြစ်ပါတယ်။ကျွန်တော် primary ကအခု United States မှာရှိတာ44နှစ်ရှိသွားပါပြီ။ခုချိန်မှာဆိုရင်တော့ကျွန်တော် United States မှာလည်းပဲ office ပေါင်း9000ဘောနော် United States မှာရှိပါတယ်ပြီးတဲ့အခါမှာ life insurance နဲ့ investment ရှိတဲ့ client တွေ customer တွေဆိုရင်ကျွန်တော်တို့7 million ရှိသွားပါပြီခင်ဗျာပြီးတဲ့အခါမှာကျွန်တော်တို့ဒီ North America United States မှာပေါ့နော် life insurance company အကြီးဆုံးတစ်ခုအနေနဲ့ပါဝင်တဲ့အတွက်ကြောင့်ကျွန်တော်တို့အခု life insurance ဝယ်ယူတဲ့သူများတော့အဖြစ်ပေါ့နော်အားလုံးပေါင်းဆိုရင်902 billion dollars ဖို့ကျွန်တော်တို့အခုရောင်းလို့ရသွားပြီဖြစ်ပါတယ်ခင်ဗျာအခုချိန်မှာဆိုရင်တော့ကျွန်တော်တို့ရဲ့ primary ကUnited States မှာ agent အများဆုံးဖြစ်ပါတယ်330,000ရှိပြီးတော့ဒုတိယအနေနဲ့အကြီးဆုံးကတော့ Aflac company ဖြစ်ပါတယ်ခင်ဗျာအဲ့ဆို primary ကရဲ့ရည်ရွယ်ချက်ကဘာလဲဟုတ်ကဲ့ကျွန်တော်တို့ရည်ရွယ်ချက်ကတော့ဘာလဲဆိုတော့ကျွန်တော်မိသားစုတွေအားလုံးပေါ့နော်income တွေရှိပြီးတော့ကျွန်တော်တို့ရဲ့အိမ်မှာရှိပစ္စည်းတွေကိုထိန်းသိမ်းနိုင်မယ်ပြီးတဲ့အခါမှာဒီနေ့ကျွန်တော်တို့အကျွေးတွေထက်တဲ့နေရာနေပြီးတော့အကျွေးကနေလွတ်ငင်းချင်းရှိပြီးတော့ကျွန်တော်ပတ်စံတွေကိုစုဆောင်းနိုင်ဖို့ရန်အတွက်ဒါကျွန်တော်တို့ရည်ရွယ်ချက်ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့အဲ့ဆိုနောက်ပေါ့နော်ပတ်စံပြဿနာမရှိအောင်ဘယ်လိုမျိုးကိုနေပေးနိုင်တယ်လဲဟုတ်ကဲ့ primary ကတော့ကျွန်တော်အဓိကတော့ဗာလဲဆိုတော့ပတ်စံကိစ္စပါပဲများတော့ဖြစ်ဘူးသူမဆိုချမ်းသာခြင်းတဲ့သူတွေပဲဖြစ်တယ်ကိုယ့်ရဲ့အိမ်ကပစ္စည်းတွေဖြစ်စေပတ်စံတွေဘယ်လိုစုဆောင်းနိုင်မလဲဆိုတော့ကျွန်တော်အဓိကသင်ပေးပါတယ်အဓိကကျွန်တော်တို့ရဲ့တွေ့ရတဲ့ပြဿနာကတော့ဗာလဲဆိုတော့ကျွန်တော်အခုချိန်မှာ paycheck to paycheck အလုပ်သမားတွေပို့ပြီးတော့များတာဖြစ်တယ်ပြီးတဲ့အခါမှာများတော့အဖြစ်ကျွန်တော်တို့ရဲ့ဘဏ်ထဲမှာပတ်စံစုတာကတအားနည်းတယ်အထို့အတွက်ကြောင့်ပြီးတဲ့အခါမှာဒီ credit cardဘောနော်ကျွန်တော်အကျွေးလည်းများစွာရှိကြတဲ့အိမ်ရဲ့ bill ဖြစ်စေကား bill ဖြစ်စေစသဖြင့် bill တွေအများတဲ့အခါမှာကျွန်တော်တို့တွေပတ်စံကိုမစုဆောင်းနိုင်ကြပါတာများပါတယ်ထို့တဲ့ကြောင့်ဆိုပြီးတော့ကျွန်တော်တို့ကနေပြီးတော့ primary ကနေပြီးတော့ဒီ financial education ပေါ့နော်ပတ်စံစုတဲ့ပုံစံဘယ်လိုမျိုးဖြစ်နိုင်တယ်လဲဆိုတော့ကျွန်တော်သင်ပေးပါတယ်ခင်ဗျာပြီးတဲ့အခါမှာနောက်နှစ်တွေကြိုင်လည်းပဲဘယ်လိုမျိုးပတ်စံစုရင်ကောင်းတယ်လဲဘယ်လိုမျိုးအမြတ်တွေထုတ်နိုင်ကောင်းမလဲဆိုတော့ကျွန်တော်သင်ပေးပါတယ်ပြီးတဲ့အခါမှာကျွန်တော်ကိုယ်တိုင်ကအစ financial advisor ဖြစ်တဲ့အတွက်သင်ကိုလည်းပဲကျွန်တော်သင်ပေးလို့ရပါတယ်ကျွန်တော်ဒါတွေကိုကျွန်တော်တို့အများကြီးကူညီပေးပါတယ်စသဖြင့်ပြဿနာကတော့ကျွန်တော်မိသားစုမှာဝင်ငွေတွေဝင်လာတာနဲ့ဟိုနေရာဒီနေရာ bill တွေပေးတာနဲ့အကုန်သွားတာများပါတယ်ထို့တဲ့ကြောင့်ကျွန်တော်တို့ကနေပြီးတော့ financial analysis needs analysis ဆိုပြီးတော့စာအုပ်လေးတစ်အုပ်လုပ်ပေးပါတယ်ဒါကတင်းရမိသားစုအတွက် GPA ပုံစံဖြစ်ပြီးတော့နောက်9နှစ်ကြာရင်ပတ်စံစုထားတဲ့အရာတွေဘယ်လိုထုတ်သုံးမလဲကျွန်တော်တို့တနေ့ကြာရင်ပြင်ဆင်ယူတဲ့ခါမှာဘယ်လိုမျိုးစုဆောင်းမလဲဆိုတဲ့အကြောင်းကျွန်တော်တို့တင်းအတွက်အလကားစာအုပ်လေးထုတ်ပေးပါတယ်ခင်ဗျာprimary ကနေဘာတွေအကျိုးဆောင်များလုပ်ပေးပါမလဲဟုတ်ကဲ့နောက်ထပ်ကျွန်တော်တို့ primary ကဘာလုပ်ဆောင်တယ်လဲဆိုရင်တော့များတော့အဖြစ်အရေးကြီးဆုံးကတော့ life insurance ကိုလုပ်ဆောင်ပါတယ်ကျန်တဲ့အရာတွေကတော့ investment တွေလုပ်ပါတယ် investment လို့ပြောတဲ့အခါမှာတင်းရဲ့ရှိတဲ့ပတ်စံအနည်းငယ်$25နဲ့စလို့ရတယ်တစ်နှစ်မှာဆိုရင်6000ထိပေါ့နော်ပတ်စံစုပြီးတော့ထိုရာတွေကတင်းရဲ့ပြင်ဆင်ရတဲ့အခါကျရင်ဖြစ်စေပေါ့နော်ဒီနေ့တင်းရဲ့ကားဝယ်ခြင်းနဲ့အိမ်ဝယ်ခြင်းနဲ့ဆိုတဲ့ချိန်ကျရင်လည်းပတ်စံထုတ်လို့ရတဲ့အရာတွေအတွက်ကျွန်တော်ပတ်စံစုဆောင်းပေးပါတယ်ပြီးတဲ့ခါမှာရှင်းနေငှားခြင်းနဲ့ဆိုရင်လည်းပဲကျွန်တော်ရှင်းနေငှားဖို့အတွက်လည်းရတယ်လို့ကားနဲ့အိမ် insurance လည်းကျွန်တော်တို့လှုပ်ဆောင်ပေးပါတယ်ဒါအပြင်တကယ်လို့အိမ်မှာ security camera ဝယ်ခြင်းနဲ့ဆိုရင်လည်းကျွန်တော်ဒါတွေလည်းပဲလှုပ်ဆောင်ပါတယ်ခင်ဗျာအဲ့ဆိုရင်ကလေးကျောင်းပညာရေးအတွက်ရောပတ်စံစုဆောင်းလို့ရပါတယ်လားရပါတယ်ကျွန်တော်တို့ပတ်စံစုဆောင်းမယ်ဆိုရင်တော့529 plan လို့ခေါ်တယ်ထိုရာဟာဆိုရင်ကလေးတွေ college တက်ဖို့ရန်အတွက်ဖြစ်စေပေါ့နော် elementary secondary ထိုပညာတန်းတွေပေါ့နော်တက်ဖို့ရန်အတွက်ပတ်စံစုဆောင်းပေးလို့ရပါတယ်တကယ်လို့ဒီနေ့ကြာရင်ကိုယ့်ရဲ့သားသမီးအတွက်ပတ်စံစုတဲ့အခါမှာသူတို့တွေကအကြောင်းမတက်ခဲ့ရင်တောင်မှနောက်ထပ်
သားသမီးရှိတယ်ဆိုရင်သူတို့ရဲ့နာမည်နဲ့လည်းပြောင်းပြီးတော့လည်းပဲစုဆောင်းပေးလို့ရပါတယ်ဒါပေမဲ့တခုရှိတာကတော့သူတို့အသက်ကြီးလာတဲ့အခါမှာတင်ကသွားပြီးတော့ဆိုင်လို့မရတော့ဘူးသူတို့ပတ်စံဆက်ပြီးတော့စုဆောင်းဖို့အတွက်လိုပါတယ်တကယ်လို့တင်းရဲ့သားသမီးကအကြောင်းမတက်ခဲ့ဘူးဆိုရင်တော့အဲ့ဒီ plan တွေကပတ်စံထုတ်ရင်တင် 10% penalty fee ပြန်ရောရမှာဖြစ်ပါတယ်ဒါလည်းတီးဖို့အတွက်အနေငယ်ပြောပြချင်ပါတယ်ခင်ဗျာ investment နဲ့ပတ်သက်ပြီးတော့တည်တဲ့အရာတွေရောဘာတွေများရှိမလဲဟုတ်ကဲ့ကျွန်တော် primary ကနေပြီး investment နဲ့ပတ်သက်ပြီးတော့ကျွန်တော်3မျိုးပေါ့เนาะကျွန်တော်သင်ပေးတာရှိပါတယ်ပထမအနေနဲ့ emergency လို့ခေါ်ပါတယ်ဒုတိယအနေနဲ့ကတော့ mid term လို့ခေါ်ပြီးတော့တတိယအနေနဲ့ long term လို့ခေါ်ပါတယ်ပထမ emergency fund ဆိုတာကဘာလဲဆိုတော့တင်ကကားမောင်းနေရင်းနဲ့တစ်ချက်ကားဘိန်းပေါက်သွားတဲ့ခါမှာချက်ချင်းတင်းရဲ့ဘဏ်ထဲကနေပတ်စံဆွဲထုတ်လို့ရအောင်ဆိုပြီးတော့တင်းကိုတင်ပေါ့နော်ပတ်စံစုဖို့ရန်အတွက်ကျွန်တော်အားပေးချင်ပါတယ်ဒုတိယအနေနဲ့ဆိုရင်တော့ဗာလဲဆိုတော့ mid term လို့ခေါ်တဲ့ဒီရာက3နှစ်ကနေ5နှစ်အတွင်းတင်ကအိမ်ဝယ်ချင်တယ်ကားဝယ်ချင်တယ်ဆိုရင်ဒီအတွက်ပတ်စံစုဖို့ရန်အတွက်ကျွန်တော်အားပေးပါတယ်တကယ်လို့တင်ဒီ mid term အတွက်ပတ်စံစုချင်တယ်ဆိုရင်တော့သူတို့3ကနေပြီးတော့ 5% ထိကျွန်တော်တို့အမြတ်တိုးပေးပါတယ်တကယ်လို့ဒီပတ်စံနဲ့ကျွန်တော်တင်ထုတ်တယ်ဆိုရင် penalty fee ပေးစရာမလိုပါဘူးဒါကတင်ရဲ့ပတ်စံဖြစ်တဲ့အတွက်ကြောင့်တင်ကြိုက်တဲ့ချိန်မှာထုတ်လို့ရတယ်ဒါပေမဲ့3နှစ်ကနေ5နှစ်အတွင်းတင်ထုတ်ချင်တယ်ဆိုရင်တော့ရပါတယ်နောက်ဆုံးအနေနဲ့ကတော့ long term လို့ခေါ်တယ်ဒါကရှေ့ရေးအတွက်ဖြစ်တယ်ဒါကတင်ရဲ့ပင်စင်ယူတဲ့အခါမှာတင်ထုတ်သုံးဖို့အတွက်ဖြစ်တဲ့အတွက်ကြောင့်တင်အသက်59နှစ်နဲ့တဝက်နဲ့နောက်ပိုင်း65နှစ်အတွင်းမှာပေါ့နော်တင်ထုတ်ချင်တယ်ဆိုရင်တင်စုဖို့ရန်အတွက်ပတ်စံကောင်းတဲ့နေရာဖြစ်ပါတယ်ဒီအကောင့်နှစ်ခုမှာဆိုရင်တင်က$25နေပြီးတော့6000အထိတင်စုနိုင်တယ်လို့တင်ရဲ့ဒီတိုးတဲ့ငွေဟာဆိုရင်လည်းပဲမတူဘူးပေါ့နော်နောက်ဆုံးဒီ long term ဆိုရင်တော့6ကနေပြီးတော့15% ထိတိုးပေးပါတယ်ဒီရာကတင်ရဲ့တစ်နေ့ပင်စင်ရတဲ့အခါမှာတင်ထိုင်စားဖို့နေဖြစ်တဲ့အတွက်ကြောင့်တင်အတိုးနဲ့အမြတ်ကိုသူရနိုင်မှာဖြစ်ပါတယ်တကယ်လို့တင်ဒီ long term မှာနေပြီးတော့တင်ပတ်စံထုတ်ချင်တယ်ဆိုခဲ့သည်ရှိတော့တင်တကယ်လို့10နှစ်တွင်ပတ်စံထုတ်ချင်ခဲ့တယ်ဆိုရင်တင်ရော်ကြေးပေးစရာမလိုပါဘူးဒါပေမဲ့တင် state tax ကတော့ပေးရမှာဖြစ်ပါတယ်ဒါပေမဲ့နောက်ပိုင်း59နှစ်တဝက်နဲ့တင်ပတ်စံထုတ်ချင်တယ်ဆိုရင်တော့တင်ပတ်စံဖြစ်တဲ့အတွက်ကြောင့်တင်ထုတ်ချင်တယ်ဆိုရင်အချိန်မီထုတ်လို့ရတယ်ရော်ကြေး penalty fee 10% ပေးစရာမလိုဘူးပြီးတဲ့အခါမှာ state tax လည်းပေးစရာမလိုဖြစ်ပါတယ်ဒါကကျွန်တော်တို့အနေနဲ့တင်ပေးတဲ့saving 3မျိုးဖြစ်ပါတယ်ခင်ဗျာ Okay agent တယောက်ဖြစ်ချင်ဘာလို့အဲ့လဲဟုတ်ကဲ့ agent တယောက်ဖြစ်ချင်တယ်ဆိုရင်တော့တင့်အနေနဲ့ယုံကြည်အားထားမှုဖြစ်တဲ့လူတယောက်ဖြစ်ဖို့လည်းလိုအပ်ပါတယ်ပြီးတဲ့အခါမှာတင့်အနေနဲ့လည်းပဲပညာရေးချင်းအရန်ကြီးမြင့်စရာမလိုပါဘူးတင့်နေအင်္ဂလိပ်စကားနည်းနည်းသိတယ်တတ်တယ်ဆိုရင်လည်းပဲတင်လူတွေကိုကူညီနိုင်လို့ရပါပြီကဲလို့ agent ဖြစ်ချင်တယ်ဆိုရင်တော့ကျွန်တော်တို့တစ်လကို$124တစ်လကိုမဟုတ်ပဲတစ်ခေါက်ပဲပေါ့နော်$124တစ်ခေါက်ပေးတာနဲ့တင် background check မှာဖြစ်ပါတယ်ထို့ပေါ်မူတည်ပြီးတော့တင်အတွက် online class ဖြစ်စေzoom class ဖြစ်စေကျွန်တော် in person training လည်းကျွန်တော်တို့အခမဲ့ပေါ့နော်ကျွန်တော်တင်ကြားပေးပါတယ်ပြီးတဲ့အခါမှာကျွန်တော်ကိုယ်တိုင်လည်းပဲတင်ကိုတင်ပေးလို့ရပါတယ်ချင်းလို့ဖြစ်စေဗမာလို့ဖြစ်စေပေါ့နော်စိတ်ဝင်စားတယ်ဆိုရင်လည်းပဲကျွန်တော်တို့နဲ့ဆက်သွယ်လို့ရပါတယ်ခင်ဗျာဒီတစ်ခါမှာ agent ဖြစ်ပြီးတဲ့ခါမှာလည်းပဲကျွန်တော်ပြောသလိုမျိုးစာအုပ်လေးတွေပေါ့နော်ကျွန်တော်လည်းပဲ free ပေးပါတယ်ပြီးတဲ့ခါမှာတင်းရဲ့ဝင်ငွေတွေကအစလည်းပဲမြောက်များစွာပေါ့နော်တိုးလာမှာဖြစ်ပါတယ်ဥပမာဆိုရင်ဖြင့်မိသားစုတစ်စုကိုတင်ရနိုင်ပြီဆိုတာနဲ့တင်ကမိသားစုတစ်စုအားဖြင့်ဥမာပေါ့နော်400ကျော်ရနိုင်တာဖြစ်တယ်မိသားစု4စုရနိုင်ပြီဆိုရင်တော့အတင်တပတ်အတွင်းမှာ1000ကျော်2000ကျော်လဲဝင်ငွေရနိုင်တာဖြစ်ပါတယ်ခင်ဗျာထို့အပြင် primary ကမှာကျွန်တော်တို့ competition ပြိုင်ပွဲတွေရှိတယ်ထို့ပြိုင်ပွဲတင်ဝင်နိုင်ခဲ့တယ်ဆိုရင်တင်းရဲ့ဝင်ငွေဟာ bonus တွေများစွာဝင်အောင်မှာဖြစ်ပါတယ်ပြီးတဲ့အခါမှာနှစ်တိုင်းလဲပဲတင်းရဲ့ဝင်ငွေဟာပြောင်းလဲမှုတွေလည်းရှိလာနိုင်ပါတယ်စသဖြင့်တင်းရဲ့ client sheet ပေါ်မူတည်ပြီးတော့နောက်နှစ်ကျရင်တင်းရဲ့ဝင်ငွေလည်းပဲတိုးလာမှာဖြစ်ပါတယ်ပြီးတဲ့အခါမှာတင်း investment လည်းပဲကူညီနိုင်ခဲ့တယ်ဆိုရင် investment ကနေပတ်သက်ပြီးတော့လည်းပဲတင်းရဲ့ဝင်ငွေပိုပြီးတိုးလာမှာဖြစ်တယ်လို့ primary က stock လည်းပဲပေးပါတယ်ထို stock ကလည်းပဲတင်းအတွက်ဖြစ်တယ်လို့တင်းသုံးချင်တယ်လို့တင်းသုံးလို့ရပါတယ်ထို့အတွက်ကြောင့်ဝင်ငွေဟာ paycheck to paycheck မဟုတ်တော့ဘဲနဲ့တင်းရဲ့ business ဖြစ်တဲ့အတွက်ကြောင့်ဝင်ငွေမြောက်များစွာဝင်လာနေတယ်ဆိုတဲ့အကြောင်းလည်းပဲကျွန်တော်သတင်းကောင်းပါချင်ပါတယ်ခင်ဗျာဟုတ်ကဲ့ life insurance ရှိဖို့အရေးကြီးပါသလားဟုတ်ကဲ့ life insurance ကရှိဖို့အတွက်အထူးပဲအရေးကြီးပါတယ်ပထမဆုံးပေါ့နော်3ချက်4ချက်လောက်ရှိတယ်ပထမချက်အနေနဲ့များသောအားဖြင့်ကကျွန်တော်စဉ်းစားတာကကျွန်တော်ကမသေးသေးဘူးဆိုပြီးတော့ကျွန်တော်စဉ်းစားတာရှိတယ်ဒုတိယချက်အနေနဲ့ကတော့ဒီ life insurance ကပေါ့နော်ရှိချင်းအကျိုးအမြတ်ကိုကျွန်တော်နားမလည်တဲ့အတွက်ကြောင့်ဖြစ်တယ်တတိယအနေနဲ့ဆိုရင်တော့မိသားစုစဉ်းစားမိမှာက life insurance တော်တော်ဈေးကြီးမှာပဲဆိုပြီးတော့မဝယ်ရဲကြဘူး3ချက်ဖြစ်တယ်4ချက်ဆိုရင်တော့ပေါ့နော် life insurance ရဲ့သူ့ရဲ့လောက်ဆောင်ပုံဘယ်လိုမျိုးလဲဆိုတော့ကျွန်တော်မသိနားမလည်တဲ့အတွက်ကြောင့်ဖြစ်ပါတယ်လို့ life insurance ကကျွန်တော်ရှိဖို့ရင်တထူးပဲရေးကြည့်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ခုချိန်မှာအိမ် insurance ရှိတယ် car insurance ရှိတယ် iPhone တောင်မှ iPhone insurance ရှိကြပြီဖြစ်ပါတယ်ကို့အသက်ဟာအရေးကြီးတာဖြစ်တယ်ကို့အသက်ကြတော့ကောကျွန်တော် life insurance မရှိကြဘူးလားဆိုတာမေးဖို့ရင်အတွက်ဖြစ်ပါတယ် life insurance ရှိခြင်းကဘာကြောင့်လဲဆိုတော့ကျွန်တော် United States မှာအခု
ကားတွေမောင်းကြဖြစ်တယ်ကိုအမားဖြစ်စေသူတစ်ပါးအမားဖြစ်စေကျွန်တော်ဆုံးပါခဲ့သည့်ရှိတော့ကြံခဲ့တဲ့မိသားစုတွေကနေပြီးတော့ကိုအကြောင်းရမဲ့ရလက်တွေနဲ့သူတို့အကျွေးတွေအားလုံးကိုပေးချေနိုင်ဖို့အတွက်အထူးပဲရည်ကြီးတာဖြစ်ပါတယ်တကယ်လို့သင်အလုပ်ကနေပြီးတော့လည်းပဲ life insurance ရှိခဲ့သည့်ရှိတော့ထိုအလုပ်ကနေပြီးတော့ဒီဆုံးပါခဲ့သည့်ရှိတော့life insurance ကတိတ်မခါပါဘူးဆိုရင်တင်းရဲ့ income မှာလည်းပဲရော့တော့မှာဖြစ်တယ်လို့တိမိသားစုတွေကလည်းပဲအကျွေးတွေနဲ့ထပ်ပြီးတော့နေရမှာဖြစ်ပါတယ်ထို့အတွက်ကြောင့် life insurance ရှိခြင်းဟာအထူးပဲအရေးကြီးပါတယ်ခင်ဗျာဟုတ်ကဲ့အဲ့ဆိုရင် life insurance ဘယ်နှမျိုးရှိပြီးတော့တို့ရဲ့သူတို့တစ်ခုစီတိုင်းပေါ့နော်လောက်ဆောင်ချက်များကိုရှင်းပြပေးလို့ရမလားဟုတ်ကဲ့ life insurance က3မျိုးရှိပါတယ်အသုံးချက်အနေနဲ့ပေါ့နော်ပထမအနေနဲ့ကတော့ group life insurance ဒါမှမဟုတ် employer insurance လို့ခေါ်ပါတယ်ဒါကဆိုရင်အလုပ်ကနေပြီးတော့ကျွန်တော်တို့ပေးတဲ့ life insurance ဖြစ်ပါတယ်ဒုတိယအနေနဲ့ကတော့ term life လို့ခေါ်တယ် term life ကဆိုရင်ကျွန်တော်တို့ရဲ့ဘယ်နှစ်အတွင်းပေါ့နော်လိုချင်တယ်လဲ10နှစ်15 20 25 30 35နှစ်အတွင်းဝယ်ချင်တယ်ဆိုရင်ဒါ term life ဖြစ်ပါတယ်တတိယအနေနဲ့ကတော့ပတ်စံစုဆောင်းခြင်းနဲ့ပေါင်းဆက်ထားတဲ့ life insurance ဖြစ်ပါတယ်ပထမအနေနဲ့ကျွန်တော် group life ကိုရှင်းပြချင်ပါတယ်ပထမ group life ကဘာလဲဆိုရင်တကယ်လို့တင်းအလုပ်ကနေပြီးတော့အလုပ်မလုပ်တော့ဘူးအလုပ်ထွက်သွားမယ်ဆိုရင်တော့တင်းရဲ့ရမယ့်ရလက်တွေရော်ကြေးတွေကတင်းရမှာမဟုတ်တော့ဘူးဖြစ်ပါတယ်တင်းအလုပ်ကနေပြီးတော့တင်းကမကြမ်းမာဖြစ်ခဲ့တယ်ဆိုရင်အလုပ်ကနေတင်းကိုနှင်ထုတ်တဲ့ခါမှာတင်းအနေနဲ့ health insurance ဖြစ်စေ life insurance ဖြစ်စေတင်းရဲ့ရမယ့်ရလက်တွေကဘာမရတော့ဖြစ်ပါတယ်ထို့အတွက်ကြောင့်တင်းရဲ့ private ပေါ့နော် life insurance နဲ့တွဲဖို့ရန်အတွက် company နဲ့တွဲဖို့ရန်အတွက်အထူးပဲကျွန်တော်တိုက်တွန်းချင်ပါတယ်ဒုတိယအနေနဲ့က term life လို့ခေါ်ပါတယ် term life ကစောနာပြောတဲ့အတိုင်းပဲကိုရဲ့စိတ်ပျော်ရာပေါ့နော်ကိုကြိုက်ရာစိတ်ကြိုက်ရာနှစ်ပေါ်မူတည်ပြီးတော့ဝယ်နိုင်ပါတယ်ဒီရာဟာဆိုရင်ကျွန်တော်တို့ဗာလဲနှစ်ပေါင်းများစွာတက်ပတ်စံကမကုန်ဘူးဖြစ်တယ်နည်းနည်းပဲဖြစ်မှာဖြစ်တယ်တကယ်လို့ cash value ဆိုရင်တော့ကျွန်တော်အခုဘာ point နဲ့နည်းနည်းရှင်းပြချင်ပါတယ်ပထမအနေနဲ့က whole life universal life variable life လို့ခေါ်တဲ့၃မျိုးရှိတယ်ထို့ရာဆိုရင် life insurance နဲ့ cash value ပတ်စံစုဆောင်းခြင်းကိုပေါင်းထားတာဖြစ်တဲ့အတွက်ကြောင့်ပြဿနာမြောက်များစွာရှိပါတယ်ထို့ရာကဘာလဲဆိုရင် life insurance အတွက်တင်ပေးတဲ့ပတ်စံကတအားပဲများတာဖြစ်တယ်ဥပမာအနေနဲ့ဒီမှာ$225တင်ပေးတယ်ဆိုရင် life insurance မှာ$225ဝင်သွားပြီးတော့သူတို့ရဲ့ company 3ခဆိုပြီးပတ်စံအနေငယ်ယူပါတယ်ထိုပတ်စံတွေပြီးတော့ကျန်တဲ့ပတ်စံတွေကိုသူတို့ကပတ်စံစုဆောင်းတဲ့နေရာမှာစုဆောင်းပေးတာဖြစ်တယ်ဒါပေမဲ့ဒီ life insurance အထဲမှာဘာပြဿနာရှိတယ်လဲဆိုရင်နှစ်တိုင်းသင်ရဲ့အသက်ကြီးလာလေတင်ပေးရမယ့် cost of insurance ရဲ့တန်ဖိုးဟာတက်လာလေဖြစ်ပါတယ်ဥပမာထားကြဥပမာဆိုပါဆိုတင်ဒီလက$225ပေးတယ်နောက်နှစ်ကျရင်သင်ရဲ့ life insurance က230ဖြစ်ခဲ့မယ်ဆိုရင်ပေါ့နော်ထိုကျန်တဲ့ပတ်စံကတင်ပေးရနိုင်မလဲတင်စုပေးထားတဲ့ပတ်စံတွေသူတို့ကနှုတ်တာဖြစ်ပါတယ်ထို့အတွက်ကြောင့်အသင်းရဲ့စုဆောင်းထားတဲ့ပတ်စံထဲမှာပတ်စံကအသင်းရဲ့နှစ်တင်များလာလေပတ်စံကလည်းပဲနှုတ်လို့ထုတ်လို့မရသလိုထုတ်ခဲ့သည်ရှိတော့ပြန်လျော်ရမှာဖြစ်တယ်ပြီးတဲ့အခါမှာထိုပတ်စံဆိုရင်လည်းပဲနောက်ဆုံးဘာမှမကြံတော့ဘဲနဲ့တုံညမှာကြံခဲမှာဖြစ်ပါတယ်ဆောနာပြောသလိုမျိုးဒီ cash value ဟာဆိုရင်ပြဿနာတစ်ခုကဒီပတ်စံကိုထုတ်ခဲ့မယ်ဆိုရင်ပေါ့နော်သူတို့အနေနဲ့ပတ်စံထုတ်ခဲ့မယ်ဆိုရင်တင်းရဲ့ပတ်စံဟာအကျွေးဖြစ်တဲ့အတွက်ကြောင့်4 to 8% တင်ပြန်လျော်ရမှာဖြစ်တယ်ပထမအနေနဲ့သူတို့အမြက်က1 to 3% ပဲတိုးပေးတာဖြစ်တဲ့ကြောင့်အတိုးဟာနည်းနည်းပဲရှိတာဖြစ်တယ်ပြီးတဲ့အခါမှာတကယ်လို့တင်ကဆုံးပါခဲ့သည်ရှိတော့တင်ရမယ့်ဒီစုကြေးတွေစုဆောင်းထားတဲ့ပတ်စံတွေအားလုံးက company ကတင်သွားတာဖြစ်ပြီးတော့တင်ရမယ့်လျော်ကြေး$3,500ဖြစ်စေ$2,500ဖြစ်စေဥပမာအနေနဲ့ဒီမှာ$3,000ပြထားတာဖြစ်တယ်ထိုးရတွေကမိသားစုပဲရပြီးတော့တင်ပတ်စံစုဆောင်းထားတဲ့$9,600စသဖြင့်ထိုးရတွေကိုမိသားစုတွေမရဘူးဖြစ်ပါတယ်ကုမ္ပဏီကတင်သွားတာဖြစ်ပါတယ်ထို့အတွက်ကြောင့်တင်ကဒီစုဆောင်းတဲ့ပတ်စံတွေကိုထုတ်လိုက်မယ်ဆိုရင်လည်းပဲတင်ရဲ့ saving တွေမှာပတ်စံကုန်သွားမယ် life insurance လည်းပဲမရှိတော့ဘူး saving တွေမှာလည်းပတ်စံကုန်သွားတာဖြစ်ပါတယ်ထို့အတွက်ကြောင့် cash value ဖြစ်နိုင်တယ်ဆိုရင်တော့တင်းရဲ့မိသားစုအတွက်အဆင်မပြေဘူးဆိုရင်မဝယ်ဖို့ရတဲ့ကျွန်တော်တိုက်တွန်းချင်တယ်ဘာလို့ဆိုတော့တအားပဲဈေးကြီးတယ်မိသားစုကိုမခါပါဘူးသူကအဖေအတွက်တက်ဝယ်ရတယ်အမေအတွက်တက်ဝယ်ရတယ်ကလေးအတွက်တက်ဝယ်ရတယ်မိသားစုကိုမပေါင်းပေးဘူးဖြစ်ပါတယ်ထို့အတွက်ကြောင့်cash value ရဲ့အလုပ်ဆောင်ပုံကဒီလိုဖြစ်ပါတယ်လို့ပြောပြချင်ပါတယ်တကယ်လို့ term life ဝယ်ချင်တယ်ဆိုရင်တော့ term life ကပို့ပြီးတော့ဈေးချိုတယ်မိသားစုလည်းပို့ပြီးတော့စုပေါင်းတိုင်းတလို့ benefit လည်းပို့ပြီးတော့များပါတယ်ဥပမာပေါ့နော်တင်းမိသားစုအနှစ်30အတွင်းဝယ်ချင်တယ်ဆိုရင်သူတို့ပေးရမယ့်လစဉ်ကြေးကဥပမာဆို$80ဖြစ်ပါတယ်ပြီးတဲ့ခါမှာတင်ဝယ်နိုင်တဲ့တင်ရဲ့ရော်ကြေးက$2,500ထိဝယ်နိုင်တာဖြစ်ပါတယ်ပြီးတဲ့ခါမှာကျန်တဲ့ပတ်စံတွေအားလုံးကိုတင် investment ပတ်စံစုလိုက်မယ်ဆိုရင်ဖြင့်တင်ရပတ်စံတွေက2,000,000ကျော်လောက်ရနိုင်မှာဖြစ်ပါတယ်ဥပမာဒါဆိုရင်ဖြင့်ကျွန်တော်တို့ term life ဆိုရင် term life နဲ့
investment တွေကတက်စီခွဲထားတဲ့အတွက်ကြောင့်တကယ်လို့တင်ဆုံးပါခဲ့သည့်ရှိတော့တင်မိသားစုတွေက life insurance ကရော်ကြေးရတယ်လို့မျိုး investment ကနေလည်းပဲတင်ရော်ကြေးကိုရမှာဖြစ်တယ်ထို့တဲ့ကြောင့်တင်မိသားစုကအေးစစ်စစ်ပေါ့နော်နေနိုင်မှာဖြစ်ပါတယ်တင်ဆုံးပါတဲ့အတွက် one နဲ့တလို့တစ်ဖက်ကနေကြည့်မယ်ဆိုရင် one မြောက်ချင်းလည်းပဲတစ်ခုလည်းရှိနိုင်တာဖြစ်ပါတယ်သူဖြေတာမှာဖြစ်ပါတယ်လို့ပြောပြချင်ပါတယ်ဒါကအစောနာက life insurance 3ရွယ်လောက်ဆောင်ခြင်းကိုကျွန်တော်အနေနဲ့ရှင်းပြခြင်းဖြစ်ပါတယ်ခင်ဗျာဒါဆို life insurance မရှိခင်နဲ့ဒီ primary ကနေ life insurance ယူပြီးတော့တို့နှစ်ယောက်ရဲ့ကွာခြားမှုကိုရှင်းပြပေးလို့ရမလားဟုတ်ကဲ့ရပါတယ်တကယ်လို့ primary ကနေပေါ့နော်insurance မရှိခင်ဖြစ်စေ insurance ရှိပြီးဖြစ်စေပြတ်ထူးခြားမှုပါရှိတယ်လို့ဆိုရင် number 1အနေနဲ့အကျွေးပေါ့နော်ကျွန်တော်တို့ရဲ့အိမ်အကျွေးတွေရှိမယ်ကားအကျွေးတွေရှိမယ် credit card အကျွေးတွေရှိခဲ့မယ်ဒါပေမဲ့ primary ကနဲ့ကျွန်တော်တို့ ਨੇ ဆက်သွယ်မိတဲ့အခါမှာကျွန်တော်တို့ဘက်ကနေပြီးတော့တင်အကျွေးတွေကို9နှစ်အတွင်း10နှစ်အတွင်းမှာဘယ်လိုမျိုးပြန်ချေနိုင်အောင်မလဲပြန်ချေနိုင်မလဲဆိုပြီးကျွန်တော်တို့သင်ပေးတာဖြစ်ပါတယ်ထို့တဲ့ကြောင့်တင်အများကြီးလည်းပတ်စံ save နိုင်မှာဖြစ်ပါတယ်နောက်ဒုတိယတစ်ခုအနေနဲ့ life insurance ပေါ့နော်ကျွန်တော် primary ကနေမဆက်သွယ်ခင်မှာတော့ life insurance မှာတင်ရှိချင်မှရှိမယ်ဝယ်ခဲတဲ့အရာလဲဈေးကျင်လဲကြည့်မယ်ဒါပေမဲ့ primary ကနဲ့တင်တွဲတဲ့ခါမှာတလားဆိုရင်ဥမာပေါ့နော်$80လောက်ပဲပေးရမှာဖြစ်ပါတယ်ကျန်တဲ့အရာတွေကတော့တင် investment တဲ့ဝင်ခိုင်းလိုက်မယ်ပတ်စံစုခိုင်းလိုက်မယ်ဆိုရင်တင်ရမယ်စုလက်တရားပို့ပြီးတော့များမှာဖြစ်ပါတယ်တတိယအနေနဲ့တကယ်လို့တင်ရှိနေငှားချင်တယ်ဆိုရင်လည်းပဲရှိနေအတွက်လည်းပဲကျွန်တော်တို့ကူညီပေးတယ်လို့မျိုးအိမ်နဲ့ကား insurance နဲ့လည်းပဲလုပ်ချင်တယ်ဆိုရင်ကျွန်တော်ဈေးချိုတဲ့နေရာကနေပြီးတော့ company နဲ့ကျွန်တော်တို့ဈေးချိုတဲ့ company နဲ့ကျွန်တော်တွဲပေးတာဖြစ်ပါတယ်ပြီးတဲ့အခါမှာတကယ်လို့တင်ရဲ့ပင်စင်ရဖို့ရန်အတွက်ပေါ့နော် Roth IRA ဆိုတဲ့ individual retirement account မှာစုချင်တယ်ဆိုရင်လည်းပတ်စံများစွာစုနိုင်တာဖြစ်ပါတယ်ထို့တဲ့ကြောင့်ထို့အရာတွေအားလုံးကကျွန်တော် primary ကနဲ့တင်ပေါင်းလိုက်မယ်ဆိုရင်တော့ပေါ့နော်များစွာတင်ရမယ့်စုလက်တွေများတယ်ဆိုကြောင့်ကျွန်တော်ပြောပြချင်ပါတယ်ခင်ဗျာ Okay ဒါဆိုဒီ primary ကနဲ့ပေါ့နော်အဆက်အသွယ်ရှိလို့ရလားဥပမာ agent လို့မျိုးပေါ့နော်ဒီလို agent ဖြစ်နေဆိုလို့ရှိရင်ပညာရေးချင်းလို့လား degree လို့ပါကလားပေါ့နော်တကယ်လို့ကျွန်တော်တို့ရဲ့ primary ကလုပ်ချင်တယ်ဆိုရင်တော့degree အများကြီးအမြင့်ကြီးဖျားစရာမလိုပါဘူးဒီ high school ပြီးခဲ့သည်ဖြစ်စေအင်္ဂလိပ်စကားနည်းနည်းပါတက်သည်ဖြစ်စေပေါ့နော်တင့်ကိုလူတွေကယုံကြည်အားထားနိုင်တယ်ဆိုရင်တော့ကျွန်တော်တို့လုပ်နိုင်ပါတယ်ပထမဆုံး agent ဖြစ်ချင်တယ်ဆိုရင်တော့ agent မဖြစ်ခင်ကျွန်တော်ဝင်ငွေဘယ်လိုဝင်လဲဆိုတော့ကျွန်တော်လည်းရှင်းပြမယ်နော်တကယ်လို့ပေါ့နော်တကယ်လို့ client ကတင်ရပြီးသွားပြီဆိုရင်တော့တင်မိသားစုတစ်စုဖြစ်စေလေးစုဖြစ်စေကူညီချင်းအပြင်တင်ရဲ့ commission ပတ်စံဝင်လာမှာဖြစ်ပါတယ်ပြီးတဲ့အခါမှာတင်ရဲ့လက်အောက်ကနေပြီးတော့ agent အသစ်လေးတွေကိုတင်စုဆောင်းနိုင်တယ်ဆိုရင်လည်းပဲနောက်ထပ်တင်ရဲ့ဝင်ငွေလည်းပဲများလာမှာဖြစ်ပါတယ်ပြီးတဲ့အခါမှာနှစ်တိုင်း invest စုဆောင်းတဲ့ပတ်စံငွေဖြစ်စေ investment ဖြစ်စေ life insurance ကြောင့်ဖြစ်စေနှစ်တိုင်းတင်လည်းပဲ percentage နဲ့ပေါ့နော်ဝင်ငွေဝင်လာနိုင်တာဖြစ်ပါတယ်နောက်ထပ် primary ကမှာ bonus တွေများစွာရှိတယ် competition ပေါ့နော်ပြိုင်ပွဲတွေလည်းရှိတာဖြစ်တဲ့ထိုးရတွေတင်ဝင်နိုင်နေဆိုရင်တင်တော့ရမယ့် bonus တွေလည်းစုကြည်လည်းများစွာရှိတာဖြစ်ပါတယ်ခင်ဗျာပြီးတဲ့အခါမှာ primary ကမှာတင်ဆက်ပြီးလုပ်ချင်တယ်ဆိုရင်သူတို့တွေက stockလည်းပေးပါတယ်ထို stock ပေးတဲ့ခါမှာတင်းရဲ့ဝင်ငွေဟာပို့ပြီးတော့လည်းအစပေါက်များစွာများလာပါတယ်ခင်ဗျာပြီးတဲ့ခါမှာကျွန်တော်တို့ဟာအခု broker မဟုတ်ရင် agent ဖြစ်သွားတဲ့အတွက်ကြောင့်ကျွန်တော်တို့ income ဟာ paycheck to paycheck မဟုတ်တော့ဘဲနဲ့ဝင်ငွေတွေကပို့ပြီးတော့များလာတာကိုလည်းတင်တွေ့ရမှာဖြစ်ပါတယ်တကယ်လို့ agent ဖြစ်ချင်တယ်ဆိုရင်ပေါ့နော်ကျွန်တော်တို့ပတ်စံတွေကတင်ဝင်ချင်တယ်ဆိုရင်$124ပေးအောင်ပဲဖြစ်ပါတယ်ထို့ရာဆိုရင်တင်ရဲ့ background check ပဲဖြစ်တယ်တကယ်လို့အပြင်မှာတင်က agent အနေနဲ့ training တက်ချင်တယ်ဆိုရင်တော့ပတ်စံ2000ကျော်လောက်ပေးရမှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်နဲ့ဆိုရင်တော့124ပေးတယ်ဆိုရင်ကျွန်တော်ဘက်ကတင်တန်းတွေ free နဲ့တက်ခိုင်းပါတယ်ခင်ဗျာပြီးတဲ့အခါမှာကျွန်တော်ကိုယ်တိုင်ကလည်းပဲ training ပေးပါတယ်ဘာလို့ဖြစ်စေချင်းလို့ဖြစ်စေပေါ့နော်ကျွန်တော်လည်းပဲနားလည်အောင်တင်ပေးပါတယ်တင် license မရမချင်းကျွန်တော်လည်းကူညီပေးဖို့ရန်အတွက်ဒီမှာအဆင်သင့်ရှိပါတယ်လို့ပြောပြချင်ပါတယ်ဒီအလောက်ကရှိရအတွက်ကောင်းသွားလို့ဟုတ်ပါရဲ့လားဟုတ်ကဲ့နောက်ဆုံးအနေနဲ့ကျွန်တော်ဘာကိုပြောချင်တယ်လဲဆိုတော့တကယ်လို့ပေါ့နော်ကျွန်တော်လည်းလှုပ်ချင်ခဲ့တယ်ဆိုရင်ပထမဆုံးကျွန်တော်တို့ရဲ့ကြောက်တဲ့အရာကဘာလဲဆိုတော့primary ကမှာဖြစ်စေဘယ် financial office မှာဖြစ်စေပေါ့ကျွန်တော်လုပ်ခဲ့မယ်ဆိုရင်တော့ကျွန်တော်စိတ်ထဲမှာစဉ်းစားတဲ့အရာကဘာလဲဆိုရင်နံပါတ်1ကျွန်တော်မှာပတ်စံမရှိဘူးလို့ကျွန်တော်စဉ်းစားတွက်ကြတယ်နံပါတ်1နံပါတ်2အနေနဲ့အချိန်မရှိဘူးလို့ကျွန်တော်ပြောကြပါတယ်နံပါတ်3အနေနဲ့ပတ်စံနဲ့ပတ်သက်ပြီးတော့ကျွန်တော်နားမလည်တဲ့အများရှိတယ်ပေါ့နော်ပညာမရှိလို့ကျွန်တော်ထင်ကြပါတယ်နံပါတ်4နဲ့တအားပဲrisky ဖြစ်တယ်စွန့်စားရမယ်လို့ကျွန်တော်ခံစားတတ်ကြတယ်နံပါတ်5နဲ့ကျွန်တော်ဆုံးရှုံးမှာကိုကျွန်တော်တို့ကြောက်ကြတယ်ဒါကျွန်တော်ဗာပြောချင်တယ်လဲဆိုရင် primary ကမှာထိုအရာ5ချက်တွေအားလုံးကိုကျွန်တော်တို့ဖယ်ရှားပြီးတော့တင်ပေါ့နော်တင် business မှာတော်ဖို့ရန်အတွက်တင်ရဲ့ရှေ့လမ်းကောင်းဝင်ကျွန်တော်များစွာတင်ပေးပါတယ်စသဖြင့်
ပထမဆုံးအနေနဲ့တင်ရဲ့ investment အနေငယ်လေးဝင်နိုင်မယ်ဆိုရင်ပေါ့နော် part time လုပ်ရင်လည်းပဲရပါပြီ full time လည်းဖြစ်စရာမလိုပါဘူးပြီးတဲ့အခါမှာဥမာထားပါတော့တင်ကိုတင်ပေးမဲ့သူတွေများများစွာရှိတယ်တင်ရာထူးကြီးတဲ့ leader တွေကအစတင်ကို training များများစွာပေးမှဖြစ်တဲ့အတွက်ကြောင့်တင်မတိဘူးဆိုတာမရှိတော့ဘဲနဲ့တနေ့ကျရင်နားလည်တဲ့အခါမှာတင်ပဲမဟုတ်ပဲတငယ်ချင်းဖြစ်စေတင်မိသားစုတွေပေါ်မှာလည်းထပ်ပြီးတော့ပညာပေးထပ်ပြီးတော့တင်ပေးနိုင်မှာဖြစ်တယ်ဆိုကြကျွန်တော်ပြန်ပြီးတော့တင်ကောင်းပါချင်ပါတယ်ခင်ဗျာနောက်ဆုံးပြောချင်တဲ့စကားရှိပါသလားနောက်ဆုံးအနေနဲ့တကယ်လို့ခုလိုမျိုးပေါ့နော်ကျွန်တော်ကိုစိတ်ရှည်နဲ့နားထောင်ပေးတော့ကျေးဇူးတင်တယ် primary ကနဲ့ပတ်သက်ပြီးတော့နားမလဲတာရှိတယ်ဆိုရင်ကျွန်တော်ပြန်ပြီးတော့မေးလို့ရပါတယ်ဒီအောက်မှာလည်းပဲကျွန်တော်ရဲ့နာမည်နဲ့ဖုန်းနံပါတ်နဲ့ချထားပေးမှာဖြစ်ပါတယ်အမြဲတမ်းဆက်သွယ်နိုင်တယ်ဆိုတဲ့အကြောင်းပြောပြချင်ပါတယ်ခင်ဗျာဒီ state မှာရှိခဲ့တယ်ဆိုရင်လည်းပဲကျွန်တော်ဖုန်းခေါ်ပြီးတော့မေးမြန်းလို့ရပါတယ်ကျွန်တော်အနေနဲ့ရှင်းလင်းစွာပေါ့နော်ဖြည့်ရှင်းပေးဖို့ရန်အတွက်ဒီမှာရှိပါတယ်လို့ပြောပြချင်ပါတယ်โอเคအခုနောက်ဆုံးနဲ့အခုကြည့်နေတဲ့လူတွေပေါ့နော်ပြောချင်တဲ့စကားလေးဟုတ်ကဲ့နောက်ဆုံးအနေနဲ့ကျွန်တော်အနေနဲ့ဖြစ်ချင်တာကတော့မိသားစုတွေဖြစ်စေတင်မိသားစုနဲ့နေသည်ဖြစ်စေတင်ကြောက်ထဲနေသည်ဖြစ်စေပေါ့နော် life insurance ကအရေးကြီးတယ်ဆိုတော့ကျွန်တော်ပြောပြချင်ပါတယ်တင် life insurance ကတကယ်လို့ကိုတခုဖြစ်ခဲ့တဲ့ရှိတော့ကိုဘက်ကနေပြီးတော့မိသားစုကြံခဲ့တဲ့မိသားစုတွေတငယ်ချင်းနေရာစသဖြင့်ပေါ့နော်သူတို့တွေကဒီအကျွေးနေပဲမလုံးပန်းတော့ပဲနဲ့ကိုအကြောင်းကိုဂျိုးပေါ့နော်ကိုကြောင့်နေပြီးတော့ကောင်းကျိုးတွေရဖို့ရန်အတွက်ရည်ရွယ်ချက်ဖြစ်ပါတယ်လို့ပြီးတဲ့အခါမှာတင်းရဲ့ပတ်စံကိုလည်းပဲစုချင်တယ်ဆိုရင်ကျွန်တော်လည်းစုလို့ရပါတယ်ကျွန်တော်တို့က9 to 15% ပတ်စံတိုးပေးတဲ့အတွက်ကြောင့်တင်းအမြတ်တွေမြောက်များစွာရှိတယ်လို့လည်းပြောပြချင်ပါတယ်ထို့အတွက်ကြောင့် primary ကတင်းနဲ့အလန်းမဝေးပါဘူးကျွန်တော်လည်းပဲဒီမှာရှိတယ်ကျွန်တော်တင်းကိုကူညီဖို့ရန်အတွက်အဆင်သင့်ရှိရဆိုတဲ့အကြောင်းသတင်းကောင်းပါချင်ပါတယ်ခင်ဗျာ